ဟယ်လိုအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာအခုကတော့ဒီကျွန်တော်တို့ဒီ VPN ကိစ္စနဲ့ပတ်သက်ပြီးကိုစီပြောထားတဲ့သတင်းလေးရဲ့နောက်မှာနောက်တစ်သတင်းတစ်ခုကိုကြည့်ရမှာဖြစ်ပါတယ်เนาะအဲ့တော့ကိုစီဘာတွေပြောထားလဲဆိုတော့6လောက်သွားပြီးမှ Reaction လုပ်ကြည့်လိုက်အောင်เนาะကဲမြန်မာပြည်ကလူတွေဘာလောက်ကြမလဲเนาะဟွန်းမင်းအွန်လိုင်းခေါင်းဆောင်နဲ့ခွေးကောင်စီရတော့เนาะပြည်သူတွေကိုဖိဖို့မတုံးဖို့ပိတ်ပင်တယ်ပဲပင်တော့ပြည်သူတွေက VPN ခံပြီးတော့ Facebook ကိုတုံးပြကြတယ်အဲ့တော့အခုအဲ့ဒီ VPN ကိုပြန်ပြီးတော့နိုင်ငံဘန်နာတွေတုံးပြီးတော့ VPN ဘန်တဲ့ဟာတရုတ်ကနည်းပညာတွေတွားခေါ်ယူ VPN နေပြန်ဘန်တယ်ဒါပေမဲ့ VPN နေအားလုံးကိုလိုက်ပိတ်ပင်လို့မရတဲ့အဆုံးမှာ VPN တုံးတဲ့လူတွေကိုထောင်တစ်နှစ်ကနေ၃နှစ်အထိချမှတ်နိုင်ဖို့ဆိုပြီးတော့ဥပဒေရေးဆွဲနေတယ်မကြခင်အဲ့ဒီခွေးကောင်စီကအတီးပြုတ်လိုက်တယ်ကဘာပေါ်မှာနိုင်ငံပေါင်း195နိုင်ငံရှိတယ်ထိုင်ဝမ်နဲ့ကိုဆိုဘိုပါပေါင်းရင်198နိုင်ငံအဲ့တော့198နိုင်ငံမှာဆို Facebook ကိုအတုံးအပြုတ်ဆုံးနိုင်ငံအိန္ဒိယပြီးလို့ရှိရင်အမေရိကန်တို့နိုင်ငံမျိုးတွေပဲလူရဲ့အများဆုံးအတုံးပြုတ်နေတာအဲ့တော့ Facebook တုံးလို့တိုင်းပြည်ဟာကမောက်ကပဖြစ်ကမဲ့ Facebook တုံးလို့စူဘူးအကြမ်းဖက်မှုတွေဖြစ်ကမဲ့ဆိုအိန္ဒိယတို့အမေရိကန်တို့တိုင်းပြည်ပြတ်သွားတာကြာပြီနော်ဟုတ်တယ်ဘာမှတောက်ယူနာပြင်အတွေးခေါ်နဲ့ပြောချင်တိုင်းပြောတဲ့ဒီစစ်ခွေးခေါင်းဆောင်လေးလောက်ရက်တကယ်တော့တိုင်းပြည်ကိုတည်င်းအမှောင်ချပြည်သူတွေအားလုံးနားမျက်စိပိတ်သူတို့အုတ်ချုပ်တဲ့အမိတ်တရားတယ်မတရားတယ်မတည်ဘူးတိုင်းပြည်လုံးနာခံသူတို့ကိုစန့်ကျင်တဲ့လူတက်ပြစ်အဲ့ဒီစနစ်ကိုလှုပ်ဖို့တွေ့အခုလှုပ်နေတာအဲ့တော့ Facebook ရှိရင်ဘာဖြစ်လဲ Facebook ရှိရင်သူတို့အုတ်ချုပ်ကျင်တိုင်းချုပ်လို့မရဘူးသူတို့လိန်ကျင်တိုင်းလိန်လို့မရဘူးသူတို့ဝါရလိန်လို့မရဘူးနော်ဝါရဖြတ်လို့မရဘူးမယောင်မြဝတီကိုကြည့် MRTV ကိုကြည့်เนาะအဲ့တော့ဘာဖြစ်လဲအခု Facebook ကိုဘန်းတယ်ဘန်းတော့ VPN နဲ့ကြော်ပြီးတုံးတယ် VPN တော့တစ်ခါထပ်ပြီးတော့ဘန်းတယ် VPN အားလုံးကိုဘန်းလို့မရတဲ့အဆုံးကြတော့ VPN တုံးတဲ့ဒူတွေကိုထောင်တစ်နှစ်ကနေ၃နှစ်ချမယ်ဆိုတော့လောက်ရက်ကစအခုလောက်လာပြီဘလောက်ရုံမာတဲ့လောက်ရက်လဲဆိုတော့စဉ်းစားကြည့်ကိုတိကျင်တဲ့အရာတစ်ခုတော့လိလာစူးစမ်းခွင့်မရှိတဲ့မရှိအောင်ပိတ်ပစ်တယ်ဆိုတော့လောက်ရက်ကအင်မတန်အောက်တန်းကြလွန်အကြီးတယ်အဲ့တော့ခမားတို့တွေဒီလိုဟာမျိုးကိုလက်ခံမှလာစဉ်းစားကြည့်เนาะတန်းရွှေခက်ကနေဝင်းခက်ကစပြီးတော့မင်းအွန်လိုင်းခက်တိစစ်ကောင်းဆောင်တာသမီးတွေအားလုံးမြန်မာပြည်မှာကြောင်းတက်တာမဟုတ်ဘူးနိုင်ငံသားတွေမှာဘွဲတွေအထက်ထက်ယူပြီးသူတို့မျိုးဆက်ကိုကြတော့နိုင်ငံတကာနဲ့ရင်ပေါင်တန်းနိုင်တဲ့ပညာရေးစနစ်ကိုလက်စစ်ကမ်းတယ်မြန်မာပြည်သူအားလုံးကိုကြတော့ပညာရေးစနစ်နောက်ကျအောင်လုပ်ပြီးပြင်အခုတခါတည်င်းအမှောင်ချပြီးတော့နားမျက်စိတွေပိတ်ပြီးတော့တလို့လုတ်ချင်အောင်ဆက်လုပ်မယ်ပြောနေရတာဟိုတည်းကနှုံဖြစ်တယ်အဲ့တော့เนาะပညာမတတ်အောင်ဘာဖြစ်လဲဆိုတော့ပြူစောတီတို့ဒီဘီသူစစ်တို့ဖြစ်တာပေါ့เนาะအဲ့တော့ကျွန်တော်တို့ပြောနေတာကတူဖက်ကိုဖက်ဆိုတဲ့အကြည့်ကိုမကြည့်ကြပါနဲ့တော့ကျွန်တော်တို့မှာအချိန်မရှိတော့ဘူးခမားတို့အတွက်ကိုပြောတာเนาะအာမင်းတို့တော်လှန်ရေးဘက်ငါတို့ဘက်မင်းတို့ပါတီဘက်ငါတို့ပါတီဘက်တွေမဟုတ်တော့ဘူးခမားတို့အားလုံးမြန်မာပြည်သားအားလုံးကိုဆွဲဆုပ်ဖို့အတွက်လုပ်နေပြီအဲ့တော့ဘာလုပ်ကြမှာလဲဟမ်အခု Facebook ကိုပိတ်မယ်အဲ့တော့ဘာဖြစ်လာမလဲဖုန်းထဲမှာ Facebook တုံးမယ် VPN ခံထည့်ထားမယ်မတော်လို့လမ်းတော့ဖုန်းကောက်စစ်မယ် VPN တွေ့တာလဲလူတယောက်ကိုဘန်ကလက်ထောင်တုံးနှိချပလိုက်မယ်အခမ်းမတင်စစ်ကြောရေးမှာသေအောင်မယ်မင်းရမင်းဘယ်ဘက်ကစစ်တပ်ကိုအားပေးတာ ਈ မအားပေးတာ ਈ သူတို့နားမလဲဘူးအဲ့တော့ဘာဖြစ်လာမလဲနောက်မြောက်ကူရီးယားပုံစံမျိုးเนาะကဘာကြီးနဲ့အဆက်တွေပြတ်ပြီးတော့လူတွေဟာစိတ်ရုပ်တွေလိုဖြစ်သွားလိမ့်မယ်ဟုတ်เนาะအခုကအစိမ့်နေနေတယ်မဟုတ်တော့ဘူးเนาะကို့ဖုန်းထဲမှာ VPN တွေ့တယ်ဆိုဘယ်သူပဲဖြစ်ဖြစ်ဘယ်အဖွဲ့အစည်းပဲဖြစ်ဖြစ်ဘယ်ပါတီပဲဖြစ်အကုန်ဖမ်းပါเนาะဒါကြောင့်မလို့ဒီတော်နိုင်ရင်နိုင်ဖို့ကိုပြောတာအဲ့တော့ပြည်တွင်းမှာရှိတဲ့လူတွေအနေနဲ့စဉ်းစားကြပြီးတော့နိုင်ငံရေးကိုလုံးဝပေါ်ပြီးတော့နေလို့မရတော့တဲ့အခြေအနေကိုရောက်နေပြီဘာလုပ်ကြမှာလဲလဲစင်းခံပေးလိုက်မလားငါတို့ကတော့စစ်တပ်ကိုချစ်တယ်နော်စစ်တပ်ကိုချစ်တယ်ဆိုရင်အဲ့ဒီစစ်တပ်ကလွဲမှားတဲ့လောက်ရက်တွေကိုပို့ပြီးတော့စန့်ကျင်အောင်မယ်ဒါမှသာစစ်တပ်ကိုချစ်တာအမှန်လေမဟုတ်ဘူးလားကိုချစ်တဲ့တပ်မတော်အမှားလုံးနေမှန်အောင်လို့ပြင်ပေးရမှာမဟုတ်ဘူးလားအဲ့တော့အခုလက်ရှိတော့မှားနေပြီခမားတို့လည်းတိတယ်မှားတာမှနည်းနည်းလေးမှားတာမဟုတ်ဘူးအကြီးကြီးမှားနေတာအဲ့မှားတဲ့အရာကြီးကိုမှဲပြီးတော့လိုက်နေမယ်ဆိုရင်အကုန်လုံးပြက်စီးချင်းအရာကိုပဲရောက်ဖို့ရှိတော့တယ်เนาะအဲ့တော့ပညာဆိုတာ
မတင်ကောင်းတဲ့ပညာရေမရှိဘူးစူးစမ်းလေ့လာမှုဆိုတာမလေ့လာကောင်းတဲ့အရာမရှိဘူးကျွန်တော်တို့ Facebook ကြောင့်ကဘာကြီးနဲ့အဆက်အသွယ်ရခဲ့တယ်သူများနိုင်ငံမှာဘယ်လိုတွေလုပ်နေတယ်နော်အမှုပညာဆိုတဲ့အမှုပညာဤပညာဆိုတဲ့ဤပညာစိုက်ပျိုးရေးဆိုစိုက်ပျိုးရေးပညာပုံအစုံကိုကျွန်တော်တို့ဒီ Facebook ကနေလေ့လာလို့ရခဲ့တယ်ဒါပေမဲ့သူတို့ကမဟုတ်တာလုပ်တဲ့သူတွေဆိုတော့သူတို့လုပ်တဲ့လုပ်ရက်တွေကိုဒီ Facebook ကြောင့်ဖော်ထုတ်ခံထိတယ်ဒါကြောင့်မလို့ Facebook ကိုပိတ်တယ်ဒါပဲအဲ့တော့ Facebook တုံးလို့နိုင်ငံတွေပြက်မယ်ပြည်သူတွေအဲ့လိုမျိုးစူပူတယ်ဆိုရင်ဗျာကဘာပေါ်မှာနိုင်ငံတွေအများကြီးရှိတယ်သူများနိုင်ငံတွေဘယ်လိုလုပ်မလဲလို့ဟမ်ကိုယ့်အကိုစောက်ကြည့်မကောင်းစောက်သုံးမကြလို့နိုင်ငံစူပူပြက်စီးနေတဲ့ဟာကိုမဆိုင်တဲ့အရာတွေနဲ့လိုက်လုပ်တာအဲ့တော့စဉ်းစားကြပါစဉ်းစားကြပါနော်ဒီတိုင်းဆက်နေွားကြမှာလားကိုလုံးနိုင်တဲ့နေရာကပါဝင်ကြမှာလားအဓိကကကျွန်တော်တို့အမြဲပြောသလိုစစ်တပ်ကြီးပျော်လဲဖို့အတွက်တော်လှန်ရေးလုပ်တာမဟုတ်ဘူးစစ်သားတွေအားလုံးတေဖို့အတွက်တော်လှန်ရေးတော်လှန်နေကြတာမဟုတ်ဘူးဒီစနစ်ကြီးနဲ့ဒီစနစ်ကိုအတက်တွင်းနေတဲ့လူတွေပျော်လဲဖို့အတွက်တော်လှန်ရေးလုပ်နေတာအဲ့တော့ဒီစနစ်ကြီးပျော်လဲတဲ့နေရာမှာကိုကဘယ်နေရာပါဝင်နိုင်မလဲဒါမှမဟုတ်တခုရှိတယ်တချို့တည်းကတ်တပ်ပြီးပြောတယ်တော်လှန်ရေးတခုဆိုတော့လက်နက်ကင်ပြီးတော့တော့လုပ်တဲ့တော်လှန်ရေးတခုဆိုတာအဖိတ်စင်ရှိတယ်အမားယွင်းအသိန်းဆောင်တွေရှိတယ်အဲ့ဒီပေါ်မှာပစ်ချက်တစ်ခုလောက်ကိုလိုက်ထောက်ပြီးတော့အပစ်လိုက်ရှာနေမှဆိုရင်တော့ဘယ်တော့မှပြီးမှာမဟုတ်ဘူးဟုတ်တယ်မလားအဲ့တော့ကျွန်တော်တို့ကနဲလို့များကြီးကိုကြည့်ရမယ် average ဖြန်းမြောက်ကိုကြည့်ရမယ်စနစ်နှစ်ခုမှာဘယ်စနစ်ကအားသာချက်ရှိတယ်ဘယ်စနစ်ကအားနည်းချက်ရှိတယ်ဘယ်စနစ်ကတော့အားနည်းချက်တွေများလဲဒါကိုကြည့်ပြီးတော့စဉ်းစားကြပါတော့နော်ငါချစ်တဲ့တတ်မတော့ဘာလို့လို့ဟုတ်ပါပြီမှန်ပါပြီလုပ်နေဆိုရင်တော့ကိုယ့်ရဲ့ကံကြမ္မာကိုကိုကိုတိုင်းပဲချီးတွင်းနဲ့ခုံစင်းသလိုဖြစ်နေလိမ့်မယ်နော်ဒီကြောင်မြန်မာပြည်မှာနေတဲ့လူတွေအထူးသဖြင့်ချမ်းသာကြွယ်ဝတဲ့အတိုင်းဝိုင်းရှိတဲ့လူတွေငါတို့ကတော့ပတ်စံရှိတဲ့နိုင်ငံခြားမှာငါကလေးကြောင်းတော့တက်မလားအတွေးနဲ့မတွေးနဲ့နော်မလွတ်ဘူးခင်ဗျားတို့စနစ်တစ်ခုပဲအောက်မှာဘယ်လောက်ပဲချမ်းသာချမ်းသာမလွတ်ဘူးနော်ငါတို့မှာတော့ပတ်စံရှိတဲ့နိုင်ငံခြားမှာကွန်ထရိုးဝယ်ပြီးတွန်းနေမယ်လို့မလုံနဲ့မရဘူးကျွန်တော်တို့ကနိုင်အောင်ဒီစနစ်ကိုပြန်တိုက်နိုင်မှရမှာအဲ့လိုတိုက်တဲ့နေရာမှာငါဘယ်နေရာကပါဝင်နိုင်မလဲဆိုတော့အတွေးလေးကိုတော့လူတိုင်းတွေးဖို့ကောင်းနေပြီအင်မတန်ကြောက်ဖို့ကောင်းတဲ့အနေအထားဖြစ်လာပြီမင်းအောင်နိုင်ကတူကိုတိုင်းနောက်ဆုံးထွက်တဲ့အထိဟဲ့ဒီတိုင်းပြည်ကိုကြောက်တဲ့အပါဆွဲချသွားမဲ့စီမံကိန်းတွေကိုတစ်ခုပြီးတစ်ခုလုပ်နေတာခင်ဗျားတို့တွေအချိန်မီတားနိုင်ရင်ဒါမတားနိုင်ရင်တော့အားလုံးကြောက်တဲ့ပြုတ်ကြောက်ဖို့ပဲရှိတော့တယ်နော်ဟုတ်ကဲ့ဒါတော့ကုစီပြောထားတဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ကုစီပြောတာရမ်းမှန်ပါတယ်နော်ဒီစနစ်ကြီးကိုဥဆောင်နေတာလက်တဆုပ်စာလူပဲဖြစ်နော်သူတို့တွေမရှိတော့ဘူးဆိုတော့ဒီစနစ်ကကြာဆုံးတော့မှာဖြစ်ပါတယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်ဗီဒီယိုတစ်ပုဒ်ထပ်ပြီးတော့ကြည့်လာအောင်နော်အားလုံးပဲမင်္ဂလာပါရှင်အခုတင်ပြပေးမှာကတော့တက်မတော်တွေကအလွဲများဆိုတဲ့ကဏ္ဍလေးပဲဖြစ်ပါတယ်ဒီနေ့မှာတော့တက်မတော်တွေကလစာထုတ်တဲ့ပုံစံအလွဲကိုတင်ပြပေးမှာဖြစ်ပါတယ်ကဲနော်ဒီမှာစစ်တပ်မှာလစဉ်ညသိနဲ့လစာနဲ့ပတ်သက်ပြီးအရာရှိတွေကိုချက်လက်မှတ်နဲ့ထုတ်ယူခွင့်ပေးထားပြီးအခြားစင်စစ်တီရဲ့လစာကိုတော့နီးစပ်ရာစီးပွားရေးဘဏ်တွေမှာတက်အစီအစဉ်နဲ့စုပေါင်းချက်သုံးပြီးထုတ်ယူရပါတယ်။ပြီးမှတက်ဆိုင်ရာတက်ရဲ့တက်ရေးဘူကြီးတွေကပြန်ထုတ်ပေးရတာပါ။အဲ့ဒီတော့တက်ရဲ့လစာလေးတွေကဖြတ်စရာတောက်စရာရှိသမျှတက်ရေးဘူကြီးကလွယ်လွယ်နဲ့ဖြတ်တောက်နိုင်ပေမယ့်အရာရှိတွေကတော့ကိုယ်ပိုင်ချက်လက်မှတ်နဲ့ထုတ်တော့မို့သူတို့စီကပတ်စံရစရာရှိရင်ဖြတ်တောက်ဖို့မလွယ်ပါဘူး။တချို့အရာရှိတွေဆိုရင်ငွေလဲသုံးစားလုပ်ထားရင်တော့ကိုယ်ပိုင်ချက်လက်မှတ်နဲ့ထုတ်တော်မှုပြန်တောင်းမှုအတော်ခက်ခဲတာပါအခြားစင်စစ်တီရဲ့ဘဝဆိုတာကတော့တက်သေးမှတကယ်တမ်းတော့နင်းပြဘဝပါပဲတက်ချုပ်သားပိုင်နဲ့အောင်မြင့်မှုမင်းအတ္တအမဂန်ကုမ္ပဏီမှာအတ္တအမဂန်မဖြစ်မနေထားရဘတ်စွန်ဝင်မစုခြင်းလဲလာစဉ်ဖြတ်တောက်ခံရကုံစုံဆိုင်ရအကျိုးလဲအပြတ်ခံရတရားမဝင်ရောင်းတဲ့ပစ္စည်းတွေအတွက်လဲစည်ရင်းမရှိအင်းမရှိဖြတ်တောက်ခံရနဲ့အဖက်ဖက်ကဖြီးစည်းတာခံနေရတာဟာအစဉ်အလာလိုဖြစ်နေခဲ့တာပါနောက်နေ့တွေမှာလည်းတက်မတော်တွေကအလွဲတွေကိုအပိုင်းလိုက်တိဆက်ပေးပါအောင်မရှိကဲဒါကတော့တက်မတော်တွေကအလွဲတွေပေါ့နော်အဲ့တော့အားလုံးကနင်းပြပွားရတယ်နော်စစ်သားတွေဆိုတာဒီအပေါ်ကလက်တဆုပ်စာလူပါပဲဒီနိုင်ငံကိုလှုပ်ဆောင်နေတာပေါ့နော်အခုလိုမျိုးနိုင်ငံပြည့်စည်အောင်လုပ်တာလည်းဒီအထက်ကလူတွေပဲပေါ့နော်အဲ့တော့သူတို့မရှိတဲ့ဒီစနစ်ကြီးမြေမြပြီးသွားမယ်ဒီဒေါ်လာကြီးမြေမြပြီးသွားမယ်ပေါ့နော်အဲ့တော့အားလုံးကအခုချိန်မှာစဉ်းစားဖို့အချိန်ကျပါပြီနော်ဟုတ်ကဲ့ပြီးတော့အစားဆုံးကြည့်ပြတာထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ပြီးတော့ဒီဘက်တော့ကျွန်တော်ပြန်တွေ့ကြမယ်နော်